Chapter 40 Organic Chemistry Grade 10 Lesson 20 Lesson 20 ကတော့ alcohols ပိုင်းပဲဖြစ်ပါတယ် Lesson 20မှာပါဝင်တဲ့အကြောင်းအရာကတော့ alcohol ရဲ့ general formula နောက်တစ်ခု alcohol များရဲ့ Travier system or compound name တွေပါပါမယ်နောက်တစ်ခုကတော့ IUPAC system ဆိုပြီးတော့ပိုင်း၃ပိုင်းပါဝင်ပါမယ် alcohol ရဲ့ general formula က CnH2n plus 2 O သို့မဟုတ် CnH2n plus 1 OH ဖြစ်ပါတယ်အဲ့တော့နောက်ဆုံး general formula နေပြီးတော့ molecular formula ကို n တန်ဖို့စာထုတ်ပါမယ် n equal to 1 C1H4O or ဒီဘက်စာထုတ်ရင် C1H3OH ကိုရပါမယ်ဒါဒီ molecular formula ဖြစ်ပါတယ် n equal to 2 C2 4 ဆိုတော့ C2H6O or C2H5OH ဖြစ်ပါမယ်နောက် n equal to 3 C3H8O or C3H7OH ကိုရပါမယ်နောက် n equal to 4 C4H10O or C4H9OH ကိုရပါမယ်နောက်ထပ် carbon n ရေတွက်လေးကိုမိဆက်လက်ပြီးတော့လေ့ကျင့်သွားဖို့လိုပါတယ်နောက်ကတော့ nomenclature of alcohol များကိုအမည်ပေးခြင်းပထမဆုံးကတော့ Travier system လို့ခေါ်တဲ့ compound names တွေကိုပြောပါမယ် alcohol ဒီပထမဆုံးအရင် lesson မှာလည်းပြောထားပြီးပြီ R နဲ့ OH ကိုင်အုပ်စုနဲ့ OH အုပ်စုနဲ့ပေါင်းတဲ့အတွက်ကိုင် alcohol လို့ခေါ်ပါတယ်ဒါဒီ Travier system နဲ့ပြောတာပါဒါကြောင့် CH3OH ကို CH3 ဒီ methyl ကနေ YL ပေါင်းမယ် methyl alcohol သို့မဟုတ်နောက်တစ်ခုက Wu split လို့ခေါ်ပါတယ်နောက် CH3CH2OH ကာဗွန်နှလုံးဖြစ်တဲ့အတွက် ethane ဆိုတော့ ethyl alcohol သူ့ကိုနောက် rectified split လို့လည်းခေါ်ပါတယ်ဒါကြောင့် methyl alcohol ကို Wu split ethyl alcohol ကို rectified split ဆိုပြီးတော့စာကြက်ထားဖို့လိုပါတယ်နောက်ကာဗွန်၃လုံးဖြစ်တဲ့အတွက်ကာဗွန်၃လုံးဆိုရင်သူ့မှာ propane မှာနှစ်မျိုးရှိတယ် normal propane နဲ့ isopropane ခုကြတော့စက်တက်မှာဘာမှမရှိတဲ့အတွက် normal propane alcohol လို့ခေါ်တယ်နောက်ကတော့ CH3 CHOH CH3 ဒီလိုရေးထားရင်ဒါသိမရှိဘူးနောက်တစ်ပုံကြည့်မယ်တူပါပဲဒီ OH CH3 ကိုပေါ်တင်လိုက်တာဒါကြောင့်ဒါဒီ isopropyl group အဆုံးမှာရှိတဲ့ဒီ N မှာ N တစ်ခုမှာ isopropyl group C မှာ CH3 နှစ်စုရှိရင်ဒါကို isopropyl alcohol လို့ခေါ်ပါတယ်ဒါကြောင့် CH3OH methyl alcohol Wu split CH3CH2OH ethyl alcohol rectified split CH3CH2CH2OH normal propyl alcohol CH3CHOH CH3 ကို isopropyl alcohol လို့ထပ်လေ့ကျင့်ထားဖို့လိုပါတယ်နောက်ကတော့ကာဗွန်1 2 3 4ဆိုတော့ normal butyl alcohol ခက်ဖြားလေးမရှိပါဘူးကာဗွန် blank chain လေးမရှိတဲ့အတွက် normal butyl alcohol ခေါ်တယ်နောက်ကတော့ CH3CCH2 ဒါဒီကာဗွန်၄လုံးကာဗွန်ရဲ့ N မှာ iso အုပ်စုရှိတဲ့အတွက်ကာဗွန်က၄လုံးဖြစ်တဲ့အတွက်ရှေ့မှာ isobutyl alcohol လို့ပေးရပါမယ်နောက်ကတော့ကြည့်မယ် OH ရှိနေတဲ့ကာဗွန်ကြည့်မယ် OH ရှိနေတဲ့ကာဗွန်မှာ CH3 အုပ်စု၃စုရှိတယ်ဒါကြောင့်အစွန်းရဲ့ C မှာဒီလို CH3 အုပ်စု၃စုလက်ကပ်ပြီးဆိုရင်ဒါကို neo လို့ခေါ်ပါတယ်ကာဗွန်၄လုံးဖြစ်တဲ့အတွက် neobutyl alcohol လို့ခေါ်ပါတယ်နောက်တစ်ခုကတော့ CH3 CH2 CH3 ဒီ OH ကနေတဲ့ကာဗွန်မှာကြည့်လိုက်ပါဒီကာဗွန်အနီအောင်ပြထားတဲ့ဒီကာဗွန်နဲ့နောက်အစွန်းမှာကြည့်မယ်ဘယ်စွန်းမှာဖြစ်ဖြစ်ညာစွန်းမှာဖြစ်ဖြစ်ဘာအုပ်စုမှမရှိပါဘူးဒါဒီ normal လည်းမဟုတ်ဘူး normal ဆိုရင်တော့အစွန်းမှာပဲရှိရမယ်အစွန်းမှာရှိတဲ့ပြင်နောက် OH ဒီအစွန်းမှာရှိပြီးတော့ကာဗွန်ဆက်တန်းရှည်ရမယ်ဆိုရင် normal သို့တော့ဒါဒီ OH ဒီအစွန်းမှာမရှိဘူးအလယ်မှာဖြစ်တဲ့ပြင်ဒီအစွန်းနှစ်ဖက်မှာ iso အုပ်စုလည်းမရှိဘူး normal အုပ်စုလည်းမရှိဘူး neo အုပ်စုလည်းမရှိဘူးဒါကြောင့်ဒါဒီ neo လည်းမဟုတ်ဘူး iso လည်းမဟုတ်နောက်တစ်နည်းကြည့်လိုက်ပါကြောင်းပြန်လိုက်ကြည့်မယ် OH ကိုအောက်ချလိုက်မယ်ဒါဆိုရင်ဒီ C နဲ့
ဒီကာဗွန်မှာသာဘာရှိရမလဲဆို CH3 အုပ်စုရှိရပါမယ်ခုမြားပြထားတဲ့နေရာမှာဒီလို CH3 အပေါ် CH3 အုပ်စုရှိမှသာဒါသည် iso ဖြစ်မယ်ဒါကြောင့်ဒါသည် normal လည်းပေးလို့မရဘူး iso လည်းမဟုတ်ဘူး neobutane လည်းမဟုတ်တဲ့အတွက်သူ့ကိုနောက်တနည်းပေးရပါမယ်အဲ့ဒီနေရာတော့ဘာကိုသိဖို့လိုလဲဆိုတော့ classification of primary secondary tertiary alcohol နဲ့ဒါဘာလို့ဖို့လိုလဲဆိုခွဲခြားဖို့လိုပါတယ်ပထမဆုံးကြည့်မယ် OH နဲ့ဆက်နေတဲ့ကာဗွန် OH နဲ့ချိတ်ဆက်ထားတဲ့ကာဗွန်မှာဒီလို R အုပ်စုတစ်စုရှိရင်ဒါကို primary alcohol လို့ခေါ်တယ်နောက်က OH နဲ့ဆက်နေတဲ့ကာဗွန်မှာ R အုပ်စုနှစ်စုရှိရင်ဒါဒီ secondary alcohol classified alcohol လို့ခေါ်ပါတယ်နောက် OH နဲ့ကပ်နေတဲ့ကာဗွန်မှာ R အုပ်စု3စုရှိပြီဆိုရင်ဒါဒီ tertiary alcohol လို့ခေါ်ပါတယ်ပြန်ပြောပါမယ် OH ကပ်နေတဲ့ကာဗွန်မှာ R တစ်စုရှိရင် primary alcohol နှစ်စုရှိရင် secondary alcohol သုံးစုရှိရင် tertiary alcohol လို့ခေါ်ပါတယ်ဒါကြောင့်ဒီလို primary secondary tertiary alcohol ကိုခွဲခြားနိုင်ပြီဆိုရင်ပထမပေးထားတဲ့နာမည်လေးကိုပြန်ပြီးတော့ခွဲရအောင်ဒီမှာနီအောင်ပြထားပါတယ်အဲ့ဒီနီအောင်ပြထားတဲ့ကာဗွန်တွေဟာ OH နဲ့ချိတ်ဆက်နေတဲ့ကာဗွန်ဖြစ်တယ်ဒီကာဗွန်မှာဒီဘက်မှာ R အုပ်စုတစ်စုတည်းရှိတဲ့ normal butane alcohol ဒီ primary alcohol အုပ်စုဖြစ်ပါတယ်ဒီဘက်မှာကြည့်မယ်ဒီမှာလည်းဒီတိုင်းပါပဲ isobutane အုပ်စုဒီ OH မှာ C မှာကြည့်လိုက်မယ် C မှာ R အုပ်စုတစ်စုပဲရှိတဲ့အတွက်ဒါလည်းပဲ primary alcohol ဖြစ်ပါတယ်ဒါဆိုရင်ဒီမှာကြည့်မယ် OH နဲ့ကပ်နေတဲ့ကာဗွန်မှာ R အုပ်စုတစ်စုနှစ်စုသုံးစုရှိတဲ့အတွက် tertiary alcohol အုပ်စုဖြစ်ပါတယ်ဒါဆိုရင်ဒီ OH ကိုကြည့်မယ်ဒီ OH နဲ့ကပ်နေတဲ့ကာဗွန်မှာ R အုပ်စုဘယ်ဘက်မှာ CH3 CH2 တစ်စုညာဘက်မှာ CH3 တစ်စုထုံးစံတဲ့ဒီ OH နဲ့တူတူပဲကာဗွန်မှာ CH3 တစ်စု CH3 CH2 တစ်စုဆိုစုစုပေါင်း R အုပ်စုနှစ်စုရှိတဲ့အတွက်ဒီအောက်ကပုံစံဒီ secondary alcohol ဖြစ်တယ်ဒါကြောင့်သူ့ကို normal လည်းပေးလို့မရဘူး iso neo လည်းပေးလို့မရတဲ့အတွက်သူ့ကိုဘာပဲပေးမလဲဆိုတော့ secondary butane alcohol လို့ပေးလိုက်ပါတယ်ဒါကြောင့် butane alcohol normal butane alcohol isobutane alcohol neobutane alcohol secondary butane alcohol ဒီ secondary လို့ tertiary လို့ကတချို့ဒီမှာ normal butane alcohol နဲ့ isobutane alcohol တို့ဟာ primary alcohol တွေဖြစ်ကြတယ်ဒါကြောင့်သူတို့ကို primary butane alcohol လို့ပေးလို့မရပါဘူးသို့တော့ normal butane alcohol ကြတော့တစ်ခုပဲရှိတယ် secondary butane alcohol ကြတော့ပြန်ပြောပါမယ် secondary butane alcohol ကြတော့တစ်ခုပဲရှိတဲ့သူ့ကိုဘာလို့ပေးလိုက်လဲဆိုတော့ common name အနေနဲ့ secondary butane alcohol တနည်းအားဖြင့် secondary alcohol ကိုစားပြုတဲ့အတွက် secondary butane alcohol လို့ပေးလိုက်ခြင်းဖြစ်ပါတယ်နောက်ခုကတော့ IUPAC system လို့ခေါ်တဲ့ Geneva system ပါ International Union of Pure and Applied Chemistry နဲ့ချမှတ်ထားတာကကိန်းမှာရှိတဲ့ E ကိုဖြုတ်ပြီးတော့ OL ပေါင်းပေးရပါမယ်ဒါကြောင့် CH3OH ဆိုရင်ကာဗွန်တစ်လုံးဆို methane ဆို E ကိုဖြုတ် OL ပေါင်း METHAN E ကိုဖြုတ်လိုက်တယ် OL ပေါင်းနဲ့ methanol ဒါကြောင့်ကာဗွန်နှလုံးကြည့်မယ် CH3CH2OH ကာဗွန်နှလုံးဆို ETHA E ကိုဖြုတ် OL ပေါင်းတော့ ethanol ဒါကြောင့် CH3OH methanol CH3CH2OH ethanol ဒါ IUPAC နေပါနောက်ကာဗွန်သုံးလုံးတက်ဖြစ်လာပြီဆိုရင်ဒါဒီ isomer တွေဖြစ်လာပြီဒါကြောင့်ကာဗွန်သုံးလုံးဆို propane E ကိုပြုတ် OL ပေါင်းတော့ propanol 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 ဒီမှာကျတော့ OH တနေရာကိုနံပါတ်တက်ပေးရပါမယ် OH ရှိနေတဲ့ကာဗွန်1ဆိုရင်ဒါကြောင့်1ကာဗွန်မှာရှိတဲ့အတွက်1 propanol အဲ့လိုမျိုးချင်းဘူးဆိုရင်ဒီ1ကို N နဲ့ OL ကြားကိုပေါင်းပါမယ်ရွှေ့ပါမယ်ဒါကြောင့် propan 1or ဒါကြောင့်1 propanol သို့မဟုတ် propan 1or ကြိုက်တာပေးလို့ရပါတယ်နောက် example 2ကလည်း1 2 3ဒီကကာဗွန်အရေးအတွက်အရေးကြီးပါတယ်ဒါကြောင့်ကာဗွန်အရေးကြီးပါ1 2 3လုံးဖြစ်တဲ့ propane မှာ E ကိုဖြုတ် OL ပေါင်းတော့ propanol ပြီးမှ OH ကိုနံပါတ်တက်မယ်ဒီ OH ရှိနေတဲ့ဒီကာဗွန်ဒီရှေ့ရေ1 2နောက်ကရေလဲ1 2ရှေ့နောက်ရေပေးပါ2ဘယ်နေရာပဲဖြစ်2ဖြစ်တဲ့အတွက်2 propanol
အခုလို2 propanol လို့မြည်ခြင်းဦးဆိုရင် OH ရှေ့ကိုပို့မယ်ဒါကြောင့် propan 2 all လို့လည်းရေးလို့ရပါတယ်နောက် example 2ကတော့ကာဗွန်ရေးကြည့်မဲ့1 2 3 4လေးလုံးပြတဲ့အတွက် butane butane EO ဖြုတ် OH ပေါင်း butanol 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 ထုံးစံတိုင်းကာဗွန်3လုံးအစပြီးနံပါတ်တက်ရမယ်ဆိုတော့ OH အုပ်စုရှိတဲ့ကာဗွန်ဒီ1မှာရှိတဲ့အတွက်ဒါကြောင့်1 butanol အဲ့လိုမြည်ခြင်းဦးဆိုရင် butan OL ရဲ့ရှေ့ကိုပုံမယ် butan 1 all လို့လည်းပေးလို့ရပါတယ်နောက် example 4ကကဲကြည့်မယ်ဒီမှာကျတော့ခက်ဖြာလေးပါလာပြီဒါကြောင့်ခက်ဖြာပါလာပြီဆိုရင်ကာဗွန်7တန်းရှေ့ကိုရှာမယ် OH ပါမယ် OH အုပ်စုပါတော့ကာဗွန်7တန်းရှေ့ကိုရှာမယ်ဆိုတော့ဒီ OH ကနေတဲ့ကာဗွန်ဒီ1 2 3မိမိရေးလိုက်တဲ့ကာဗွန်7တန်းအုပ်စုမှာဘာအုပ်စုပါရမလဲဆိုတော့ OH အုပ်စုပါဖို့ပါမယ်ဒါကြောင့် OH ဒီကအုပ်စုဖြစ်တယ်ဒါကြောင့်1 2 3 1 2 3ဆိုတော့ကာဗွန်3လုံးထုံးစံတဲ့ propane EO ပြုတ် OH ပေါင်း propanol ပြီး OH ရဲ့ position ကိုပြောပါမယ် OH ရှိနေတဲ့ကာဗွန်ဒီ1ဒါကြောင့်1ဖြစ်တဲ့အတွက်1 propanol ဒီမှာတော့ခက်ပြလို့ခေါ်တဲ့အစားထိုးအုပ်စု CH3 ပါပါတယ်1 2နောက်က OH အုပ်စုဒီ1ဆိုတော့1 2ဒါဆိုရင်စားထိုးအုပ်စုဒီမီတိုင်ဖြစ်ပြီးတော့ position ဒီ2မှာရှိတဲ့2မီတိုင်1 propanol အဲ့လိုမြည်ခြင်းဦးဆိုရင် 1 propanol ကိုအရှိကိုအလဲကိုပို့မယ် propan 1 allစားထိုးအုပ်စုတော့မီတိုင် position ကတော့2မီတိုင်ဒါကြောင့်2မီတိုင် propan 1 all လို့ပေးလို့ရပါတယ်နောက် example 5ကကာဗွန်ကြည့်မယ်1 2 3 4ကာဗွန်4လုံးဒါဆိုရင်ကြည့်လိုက်ရင်1 2 3 4ကာဗွန်4လုံးဖြစ်တယ်ကြည့်လိုက်ရင်ကာဗွန်3လုံးလို့ထင်ပေမဲ့တကယ်ကြည့်လိုက်တော့ဘယ်နှလုံးလဲဆို4လုံးပြန်ရေးမယ်1 2 3 4 1 2 3 4ကာဗွန်2ကာဗွန်ဘုံကိုရေးပေးရမယ် OH အုပ်စုပါမယ်ဒါကြောင့်1 2 3 4ဒီ OH ရှိနေတဲ့ကာဗွန်1မဟုတ်ပါဘူး CH3 ဒီဘက်မှာအစွန်ရှိတယ် CH3 အစွန်ကနေစရေးမယ်ဒါကြောင့်1 2 3 4ကာဗွန်4လုံးဖြစ်ပါတယ်အဲ့တော့ဒီ structure ကိုကြည့်လိုက်ကြရင်မှတ်တတ်တာတစ်ခုကဘာလဲဆိုတော့ဒီ OH ရှိနေတဲ့ကာဗွန်ကို1လို့ယူလိုက်ရင်1 2 3ဆိုပြီးတော့ရေးတတ်ပါတယ်ဒါကြောင့်တတိထားမှာကာဗွန်တူကာဗွန်ကနေစမဲ့အစွန်းမှာ C1 2 3 4 1 2 3 4လေးလုံးဖြစ်ရပါမယ်ဒါကြည့်လိုက်ရင်ဒီ OH ရဲ့ကာဗွန်1 2 3ဆိုပြီး propanol လို့တွားယူတတ်ပါတယ် propanol မဟုတ်ပါဘူးတကယ်တော့ကာဗွန်7တန်းရှိသည့်ကာဗွန်2ကာဗွန်ဘွန်ကာဗွန်2ကာဗွန်ဘွန် OH ပါတယ်ကာဗွန်2ကာဗွန်ဘွန်ကာဗွန်အစွန်းတစ်ခုနဲ့အစွန်းတစ်ခုကိုရေးပေးရပါမယ်ကာဗွန် N တစ်ခုဖြစ်ရမယ်နောက် N လည်းကာဗွန်ဖြစ်ရပါမယ်သို့တော့ OH နဲ့ကက်နေတဲ့ကာဗွန်က N မဟုတ်ပါဘူးဒါကြောင့်ဒီကာဗွန်ကြည့်လိုက်ရင်ကာဗွန်ဒီ CH ဒီ OH ကက်နေတဲ့ကာဗွန်ကပဲနံပါတ်1ကာဗွန်လို့မှားတတ်ပါတယ်ကြည့်လိုက်တော့တကယ်တော့ကာဗွန်ဒီ၄လုံးပါ၄လုံးဆိုတော့ butane ကို EO ပြုတ် OH ပေါင်းတော့ butanol OH ဒီအစွမ်းရေးမယ်နောက်1 2 3ပြီးတော့အပေါ်ရေးပြီးမယ်1 2ဆိုတော့တကယ်တော့နီးတာဒီပေါ်ရေးတာပုံနီးပါတယ်ဒါကြောင့်2 butanol တမဟုတ်2ကို butan 2 all လို့ပေးလို့ရပါတယ်နောက် example 6ကိုလေ့လာရအောင် example 6မှာရေးကြည့်မယ်ကာဗွန်2ကာဗွန်1 2 3 OH ပါတယ်1 2 3 OH ပါတယ်ကာဗွန်ဒီအကုန်လုံး3လုံးပါဒါကြောင့်ကာဗွန်3လုံးဖြစ်တဲ့အတွက် propanol OH ရဲ့ကာဗွန်1 2နောက်ကရေး1 2ဒါကြောင့်2 propanolဒါဆိုရင်စားထိုးအုပ်စုဒီ1 2 3မျက်စိမှာမြင်လိုက်ပါဒီကာဗွန်7တန်းဒီအရှည်ဆုံးဒါဆိုရင်ဒီ CH3 ဒီစားထိုးအုပ်စုဖြစ်တဲ့အတွက်မီတိုင်ဒါဆိုမီတိုင်ဒီ position ပြောမယ်1 2နောက်ကရေး1 2ဒါကြောင့်2မီတိုင်2 propanol အဲ့လိုမြင်ချင်း propan 2 or မီတိုင် position က2ပေါင်းလိုက်တော့2မီတိုင် propan 2 or လို့ရေးလို့ရပါတယ် example 7ကိုဆက်ပြောမယ်ကာဗွန်7တန်းရေးမယ်1 2 3 OH မဟုတ်1 2 3 4 5 OH ပါတယ်5အဲ့တော့5လုံးဆိုတော့ pentanol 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 OH ဒီကာဗွန်1ဖြစ်မယ်ဒါဆိုသူ့ဘေးမှာ CH3 အုပ်စုမရှိဘူးဒါဆိုဒီကစရေးမယ်ဒီကာဗွန်မှာ OH ကနဲ့ကာဗွန်မှာနောက်ထပ်ခက်ပြလေးရှိရင်အဲ့လိုပဲရေးပေးရပါမယ်ဒါကြောင့်ဒီကာဗွန်ဒီ
1ဖြစ်တဲ့အတွက်1 propanol ဒါစားတို့အုပ်စုက CH3 ဖြစ်တဲ့အတွက် methyl ဒါဆိုရင်နံပါတ်တက်မဲ့1 2 3 4ဒါဆို4 methyl 1 pentanol လို့ဖြေရပါတယ်နောက်က pentan 1 or methyl position 4 methyl pentan 1 or ဆိုပြီးတော့အလဲမှာ position ကိုထည့်ပြီးတော့ရေးလို့ရပါတယ်နောက် example 8က31 2 3 4 1 2 3 4 5 1 2 3 4 OH ပါ1 2 3 4 5ကာဗွန်စက်တန်းရှိသော OH ပါသောကာဗွန်စက်တန်းရှိဆုံးသည်5လုံးပန်တိန်အီယိုပြုတ်ပန်တနော် OH ရဲ့ position တက်မဲ့ရှေ့ရေးကြည့်မဲ့1 2 3 4 OH ဒီ4မှာရှိတယ်နောက်ကရေးရင်1 2မှာရှိတဲ့အတွက်2ကိုယူမဲ့2ပန်တနော်အစားထိုးအုပ်စုက CH3 ဖြစ်တဲ့အတွက် methylစားထိုးအုပ်စုရဲ့ position ကိုဆက်ရေးမဲ့1 2 3ဒါကြောင့်3 methyl 2 pentanol တမို့အဲ့လိုမြည်ခြင်းဦးဆို pentan 2 or methyl position 3 methyl pentan 2 or လို့လည်းရေးလို့ရပါတယ်နောက် example ကိုကြည့်မယ်ရေးကြည့်မယ်1 2 3 4 5 6 OH ပါတယ်6လုံးဖြစ်တယ်ပြန်ကြည့်မယ်1 2 3 4နောက်ကပြန်ရေးကြည့်မယ်1 2 3 4 5 6လုံးဟုတ်ပြီပြန်ရေးကြည့်မယ်1 2 3 4 5 6 9အဲ့တော့ကာဗွန်စက်တန်းရှိသည်ဖြောက်ဖြောက်ကွေးကွေးကောက်ကောက်ရှည်ဆုံးသာ continuous chain ဖြစ်ရပါမယ်ရှည်ဆုံးသာယူရပါမယ်ဒါကိုအယောင်လေးနဲ့ပြလိုက်မယ်ဒါသည်ကာဗွန်စက်တန်းရှည်ဆုံးဖြစ်သွားပါပြီပြန်ရေးကြည့်မယ်1 2 3 4 5 6 9အတက်ဆိုရင်6လုံးကွေးဆိုရင်9လုံးဒါကြောင့်ကွေးကိုပဲယူမယ်ဒါကြောင့်ကွေးတာကိုယူလိုက်9လုံးဆိုတော့9လုံးဆိုတော့ heptane ကို EO ပြို OH ပေါင်း heptanol ပြီးရင် OH အုပ်စုကဒီကာဗွန်က1ဆိုတော့1 2မှာရှိတဲ့အတွက်2 heptanol ဒါစားတို့အုပ်စုက CH3 အုပ်စု2စုဖြစ်တဲ့အတွက် methyl နှစ်ခါမေးပါဘူး dimethyl ဒါကြောင့် position ကိုကြည့်မယ်နောက်ကရေးလို့မရဘူးဒါနောက်ကမဟုတ်ပါဘူးရှေ့ကရေးလို့မရပါဘူး OHD နောက်ကနံပါတ်တက်ထားတဲ့အတွက်1 2 3 4 5မှာရှိတဲ့အတွက် 5,5 dimethyl 2 heptanol သုံးဖို့ heptanol 2 heptanol ကိုပြင်ရေးပါမယ် heptan 2 or dimethyl 5,5ဒါကြောင့် 5,5 dimethyl heptan 2 or လို့ရေးလို့ရပါတယ်နောက် example 10ကိုလေ့လာရအောင် CH3 CH CH3 CHOH CH2 CH3 ဆိုရေးကြည့်မယ်1 2 3 4 5ကာဗွန်5လုံးပါ OH ပါတယ်ဒါကြောင့်5လုံးဆိုရင် pentane ဆို EO ပြုတ် OH ပေါင်း pentanol OH အုပ်စုနံပါတ်တက်မယ်ရှေ့ရေးကြည့်မယ်1 2 3နောက်ကရေးကြည့်1 2 3ချက်တာရေးပါ3 pentanol ဒါပေမဲ့ဒီကကြရင်အစားထိုးအုပ်စုဒီကြိုက်တာရေးလို့မရတော့ဘူး OH ကတော့ရှေ့ကတက်နောက်ကတက်3 pentanol ပြမယ်စားထိုးအုပ်စုဒီဒါဒီဘာကြောင့်လဲဆို OH အုပ်စုညီနေတဲ့အတွက်ဒီခါကျရင်စားထိုးအုပ်စုကိုဦးစားပေးရပါမယ်ဒါကြောင့်စားထိုးအုပ်စုက1 2မှာရှိတယ်နောက်ကရေး1 2 3ဒါကြောင့် OH ရဲ့ position တူရင်စားထိုးအုပ်စုရဲ့ position ကိုဦးစားပေးနံပါတ်တက်ရမယ်ဒါကြောင့်နံပါတ်တက်ရင်ဒါကျတဲ့ OH တွေ့တော့ရှေ့ကတက်နောက်ကတက်မှတ်ပြီးမဲ့စားထိုးအုပ်စု CH3 တဲ့ကြတော့ methyl ကြတော့ရှေ့ရပဲတက်ရပါမယ်ဒါဒီဘာတူလို့လဲဆို OH အုပ်စုရဲ့ position တူတဲ့အတွက်စားထိုးအုပ်စုရဲ့ position ကိုငယ်ဦးစားပေးမယ်ဒါကြောင့်2 methyl pentanol 3 pentanol အကယ်၍ဒါ4 methyl ဆိုရင်တော့ဒါမှားပါတယ်1 2 3 4ဆိုရင်မှားတယ်2 methyl 3 pentanol ဖြစ်ရပါမယ်4 methyl 3 pentanol ဆိုရင်မှားပါတယ်ဒါကို pentan 3 or methyl 2 methyl pentan 3 or ဆိုပြီးတော့ရေးလို့ရပါတယ်နောက် example 7ကိုကြည့်အောင် example 7 structure ကြည့်မယ်ရေးကြည့်မယ်1 2 3 4 5လုံးဆိုမဲ့ OH မဟုတ်ပဲမဲ့1 2 3 4 5 6လုံးဖြစ်တဲ့ဒီကတော့ OH အုပ်စုပါမယ်ကာဗွန်စက်တန်းရှည်ရမယ် OH အုပ်စုပါတယ်ကာဗွန်က6လုံးဆိုတော့ hexane ဒါဒီရှည်ဆုံးဖြစ်တဲ့ hexane ဆိုတော့ hexanol OH နံပါတ်တက်မဲ့1 2 3 4 5 6နောက်က6ရှေ့နောက်ကရှေ့ရဆိုရင်6နောက်ကဆိုရင်1ဆိုတော့1 hexanolအစားတို့အုပ်စုကြည့်လိုက်တော့ CH3 methyl ရဲ့ CH2 CH3 ethyl ရဲ့ဆိုပြီးတော့အုပ်စုနှစ်စုရှိတယ်ဒါကြောင့် CH3
methyl in yemla CH2CH3 ethyl in yemla လို့ပြောရင်အခရာ E ကရင်လာတဲ့ ethyl ကိုရေးမယ်ပြီးမှ methyl ကိုရေးမယ် position ကိုကြည့်မယ် OH ဒီနောက်ကတက်ထားတဲ့1 2 3 4မှာရှိတဲ့4 ethyl methyl လည်း4မှာရှိတဲ့4 methyl ဒါကြောင့်4 ethyl 4 methyl hexanol 1 hexanol လို့မြည်ချင်ဘူးဆိုရင် hexan 1or ဒါဆိုရင်4 ethyl 4 methyl hexan 1or ဆိုပြီးရေးလို့ရပါတယ် exhibit 12ကိုဆက်လက်လေ့လာရအောင် exhibit 12ကိုကြည့်လိုက်ပါ carbon CH3 CH2 CH2 CHOH CH2OH ဒီကကြတော့ OH အုပ်စုနှစ်စုပါလာပါပြီသို့တော့ဘာပဲပြော OH အုပ်စုနှစ်စုပါပေမဲ့ carbon ဒီ1 2 3 4 5လုံးဖြစ်တဲ့အတွက် pentane pentane ဆို PEN TAN pentane သို့တော့ pentane မှာ OH ဒီနှစ်စုဖြစ်တဲ့အတွက် 1,2 diol ဘာကြောင့်လဲဆိုတော့ OH ရှိတဲ့ carbon ဒီ carbon 1ဒီ carbon 2ဆိုတော့1နဲ့2မှာရှိတဲ့အတွက် 1,2 diol pentane 1,2 diol လို့တန်ထွက်ပါတယ် pentane 1,2 diol အဲ့လိုမြင်ချင်ဘူးဆိုရင်လည်း 1,2 ကိုရှေ့ပို့လို့ရပါတယ် 1,2 pentane diol pentane 1,2 diol တမို့ 1,2 pentane diol လို့ရေးလို့ရပါတယ်နောက်တစ်ခုကတော့ဒါကတော့ကိန်းကိုစစ်ပွားမြည်ပေးခြင်းဖြစ်ပါတယ်ကိန်းကနေပြီးတော့နာမည်ပေးလို့ရပါတယ်ကိန်းကနေပြီးတော့ပေးမယ်ဆိုတော့1 2 3 4 5 OH အုပ်စုဒီစာထုတ်အုပ်စုဖြစ်မယ်ကာဗွန်5လုံးဖြစ်တဲ့ single bond ကြီးပဲဖြစ်တဲ့အတွက် pentane ဒါဒီ OH စာထုတ်အုပ်စုဒီရှေ့ရရင်နောက်ကရင်နီးတယ်ရှေ့ရရင်ဝေးတယ်ဒီမှာ OH အုပ်စုတစ်စုရှိတယ်နောက်နံပါတ်ကာဗွန်2မှာ OH အုပ်စုနှစ်စုရှိတယ် OH ကိုဘာလို့ခေါ်လဲဆိုတော့ hydroxy အုပ်စုနှစ်စုရှိတဲ့အတွက် dihydroxy 1 နဲ့ 2မှာရှိတဲ့ 1,2 dihydroxy pentane လို့ဒါကိန်းရဲ့မြေကနေပြီးတော့အဓိကယူပြီးတော့ IUPAC နည်းနဲ့ပေးသွားဖြစ်တယ် 1,2 dihydroxy pentane လို့လည်းပေးလို့ရပါတယ် lesson 20 ပြပါပြီTo now lesson 21လာပါမယ် lesson 21မှာ alcohol ရဲ့ preparation ပိုင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်